barometer ကြောင်းလေ့လာကြမှာ ဖြစ်ပါတယ် barometer ဆိုတာ တမီတာ ရှည်တဲ့ တစ်ဖက်ပိ ခေါင်းဖွာ ဖန်ပြိုနည်းကို mercury ရေတွေ အပြည့်ထည်ပြီးတော့ အခုပုံမှာ ပြထားတဲ့အတိုင်း mercury ကန်ထဲမှာ မှောက်ပြီးတော့ နှစ်လိုက်တဲ့အခါ ဇောက ဖန်ပြိုနည်းမှာ အပြည့်ထည်ထားတယ် mercury ရေတွေဟာ 960 mm အမြင့်ထိ ရှော့ကျသွားပြီးတော့ ဒီတန်းနေမှာ ဖြစ်ပါတယ် ဒီလိုမျိုး 960 mm အမြင့်မှာ တည်တဲ့နေအောင် လေထုက mercury ကန်ရဲ့ မျက်နှာပြင်ကို ဖိအား တက်ရောက်ပေးတာပါတယ် ဒီ mercury barometer ကို တီထွင်ခဲ့သူကတော့ Italy လူမျိုး သိပ္ပံပညာရှင် Torricelli ပဲဖြစ်ပါတယ် Torricelli ကဖန်ပြိုနည်းမှာ ထည့်ထားတဲ့ ဗရားတိုင်တွေရဲ့ အမြင်ဟာ တရက်နဲ့တရက် မတူပဲ ပြောင်းလဲနေတာကို သတိပြုမိခဲ့ပါတယ် ဒါ တနေ့နဲ့တနေ့ လေထု ဖိအား မတူပဲ ပြောင်းလဲနေတယ် ဆိုတာကိုလည်း သူက ဆက်ဆက်ပြီးတော့ တိရှိခဲ့ပါတယ်။ဒါကြောင့်မလို့ဒီဖန်ပြိုကို လေထုဖိအားတိုင်းတဲ့ကြိယာ barometer အဖြစ်အသုံးပြုဖို့အတွက် 1644 ခုနှစ်မှာတည်ထွင်ခဲ့ပါတယ်။ဒီလေထုဖိအားတိုင်းတဲ့ကြိယာ mercury barometer ရဲ့မှာ ဟော်ရီထိပ်ပိုင်းလေးမှာ လေယာနယ်လေးဖြစ်နေပါတယ်။ဒီလေယာနယ်ကို barometer ကိုတည်ထွင်တဲ့ Torricelli ကိုကုန်ပြုသောအဖြစ် Torricellian vacuum လို့နာမည်ပေးခဲ့ပါတယ်။ ဒီလိုကတက်ရောက်တဲ့ဖိအားနဲ့မာကျူရီတိုင်ရဲ့အလေးချိန်ညီမျှပုံကိုဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်။ဒီနေရာမှာ mercury barometer ကိုအသုံးပြုပြီးတော့လေ့လာပါမယ်။ဟောဒီဖန်ပြိုနည်းမှာရှိတဲ့ mercury တိုင်ရဲ့အလေးချိန်ကိုဦးစွာရှာကြည့်ပါမယ်။ဒီ mercury တိုင်ရဲ့အမြင့်ဟာ h လို့သတ်မှတ်ပါမယ်။ဒီဖန်ပြိုရဲ့မျက်နှာဝကန်လန့်ဖြတ် area ကို a လို့သတ်မှတ်ပါမယ်။ ဒါကြောင့်မလို့ဖန်ပြိုနည်းမှာရှိနေတဲ့ mercury ရဲ့ဒူတွေဟာ area နဲ့အမြင့်နဲ့မျှောက်ခြင်းအဖြစ် ah ဆိုပြီးတော့ဖြစ်လာပါတယ်။ဒါကြောင့်ဖန်ပြိုနည်းမှာ 960 mm အမြင့်မှာရှိနေတဲ့ mercury ရဲ့အလေးချိန်ကိုတွက်တဲ့အခါကျရင် ah ရိုးချီဆိုပြီးတော့ရလာပါတယ်။ဒီနေရာမှာအလေးချိန်ကိုတွက်တဲ့အခါ W=mg ဆိုတဲ့ညီမျှချင်းကိုအသုံးပြုပါတယ်။mass ဆိုတာတကယ်တော့ density နဲ့ volume ကိုမျှောက်ထားတာဖြစ်တဲ့အတွက် mass နေရာမှာ density နဲ့ volume ကိုအစားသွင်းလိုက်ပါတယ် volume နေရာမှာ area နဲ့အမြင့်နဲ့မျှောက်ထားတာဖြစ်တဲ့အတွက် ah ကိုဆက်ပြီးတော့အစားသွင်းနိုင်ပါတယ်။ဒါကြောင့်မလို့ဖန်ပြိုနည်းမှာရှိတဲ့ mercury ရဲ့ အလေးချိန် ဟာ ah ရိုးချီ ဆိုတဲ့ တန်ဖိုး တစ်ခုကိုရရှိလာတာပဲဖြစ်ပါတယ် ဒီနေရာမှာ mercury တိုင်ကလွတ်လပ်စွာကျဆင်းနေတဲ့အချိန်ဟာ dwarfation ကြောင့်ဖြစ်တဲ့ ကြည်တန်မှုကြောင့်ဖြစ်တဲ့အတွက် ကံရမျက်နှာပြင်ပေါ်မှာ တက်ရောက်နေတဲ့ r လည်း ah ရိုးချီ ဖြစ်နေတဲ့ယူနိုင်ပါတယ်။ဒါကြောင့်မလို့ mercury ကိုယ်လိုင်းအောက်ခြေမှာရှိနေတဲ့ ဖိအား ကိုတွက်ချက်တဲ့အခါမှာ pressure ညီမျှချင်းအရ p = f over a f နေရာမှာ a h rho g over a area ချင်းခြေလိုက်တဲ့အခါ p တန်ဖိုးဟာ rho g a ဆိုတဲ့ညီမျှချင်းတစ်ခုဖြစ်လာပါတယ်။ဒါ mercury ရေဟာ mercury တိုင်ရဲ့အောက်ခြေကိုတက်ရောက်နေတဲ့ ဖိအား တစ်ခုလည်းဖြစ်ပါတယ်။ဖန်ပြိုနည်းမှာရှိတဲ့ mercury တိုင်ဟာ ဘဲချက်တွေပုံမှာမီခိုနေလဲဘဲချက်တွေပုံမှာမမီခိုဘူးလဲဆိုတာကိုဆက်ပြီးတော့လေ့လာကြမှာဖြစ်ပါတယ်။ပုံမှန်ပြထားတဲ့ဒီတိုင်းပုံမှန်လေထုဖိအားမှာဆိုရင် mercury ရဲ့အမြင့်ဟာ 960 mm အမြင့်မှာရှိနေမှာပဲဖြစ်ပါတယ်။ဒီချိန်နေမှာဖန်ပြိုကိုစောင်းလိုက်မယ်ဆိုရင်လဲ mercury တိုင်ရဲ့အမြင့်ဟာ 960 mm mercury မှာပဲရှိနေမှာပါ။အကယ်၍များဒီထက်ပိုပြီးတော့အဝကျယ်တဲ့ဖန်ပြိုဖြစ်စီ ဒီထက်ပိုပြီးတော့အဝကျင်းတဲ့ဖန်ပြိုဖြစ်စီအသုံးပြုခဲ့မယ်ဆိုရင်လည်းမာကျူရီတိုင်ရဲ့အမြင့်ဟာ ငကိုရှိနေတဲ့ 960 mm ပဲရှိနေမှာပါ။မာကျူရီတိုင်ကိုမာကျူရီကန်ထဲကိုနှက်လိုက်မယ်ဆိုရင်တော့ ငကိုကနေရာလို့ဖြစ်နေတဲ့နေရာနဲ့ဖြစ်နေတဲ့နေရာတွေကိုမာကျူရီရေတွေအပြေးဝင်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဖန်ပြိုနည်းမှာရှိတဲ့မာကျူရီတိုင်ရဲ့အမြင့်ဟာ ဖန်ပြိုရဲ့အပြင်ဘက်မှာရှိနေတဲ့ဖိအားပေါ်မှာပဲလုံးဝမီခိုနေတယ်ဆိုတာကိုသိနိုင်ပါတယ်။ဖန်ပြိုရဲ့တိမ်ဆောင်မှုဖန်ပြိုရဲ့မျက်နှာဝအကျဉ်းကျယ်ပေါ်မှာမမီခိုဘူးဆိုတာကိုသိရှိရမှာဖြစ်ပါတယ်။ဆက်ပြီးတော့
မာဂျူရီတိုင်းအောက်ခြေမှာတက်ရောက်နေတဲ့ဖီယာကိုပါစကယ်နဲ့ပေါ်ပြတာကိုတွေ့ချက်မှာဖြစ်ပါတယ်။ဒီနေရာမှာရိုဒန်မိုးဟာ 13.6 into 10 power 3 kilogram per cubic meter ရှိပါတယ်။မာဂျူရီတိုင်းအမြင့်ဟာ 1 atmosphere မှာဆိုရင်မီတာအဖြစ် 0.76 မီတာရှိပါတယ်။ဖံပုံထဲမှာရှိနေတဲ့မာကယူရီရဲ့လွတ်လပ်စွာကျဆင်းနေတဲ့အချိန်ကတော့ g = 9.8 မီတာ per second square ဆိုတဲ့ကိန်းသီအချိန်နဲ့ကျဆင်းနေမှာဖြစ်ပါတယ်။မာကယူရီတိုင်းရဲ့အောက်ခြေမှာရှိနေတဲ့ဖီယောက်အတွက်ချက်ဖို့အတွက် p = rho g h ဆိုတဲ့ equation ကိုသုံးပါမယ်။ရိုနေရာမှာ13.6 into 10 power 3 g နေရာမှာ 9.8 h နေရာမှာ 0.76 အစရှိတဲ့တန်ဖိုးတည်သည်ကိုအစားတွင်ပါမယ်ဒီတန်ဖိုးတွေကိုမျှောက်လိုက်တဲ့အခါမှာ10192ဆိုတဲ့တန်ဖိုးတစ်ခုကိုပါစကယ်နဲ့ပေါ်ပြလို့ရပါပြီဒီတန်ဖိုးကိုနှီးစက်ဆုံးယူပြီးတော့ scientific notation နဲ့ပြတဲ့အခါမှာ 1.013 into 10 power 5 pascal နဲ့ပေါ်ပြလို့ရပါတယ်ဒီနေရာမှာ SI unit အနေနဲ့ pascal ကိုသုံးပေးမယ် pascal နဲ့ညီများတဲ့ unit ကိုပေါ်ပြပါမယ် pascal ဆိုတာ kilogram per cubic meter အမြောင်မီတာပါ second square အမြောင်မီတာစရှိတဲ့ unit တွေနဲ့မြောက်ထားတာပါဒါကြောင့် kilogram per meter per second square ဒါဟာ pascal နဲ့ညီများတဲ့ unit ပဲဖြစ်ပါတယ်